တတိယဘွဲပါတတိယဘွဲတတိယဘွဲပါ完了吧完了吧လောက်ဝချင်းလုံးဖန်းတာကောင်းတယ်စားပိတ်လည်းကောင်ရာချင်းလုံးလည်းစားပိတ်လည်းကောင်းတယ်စားပိတ်လည်းကောင်းမကြည့်ပါမနေ့ဖမ်းနေရတော့တော်တော်မှန်တဲ့လူတော့မနေ့ဖမ်းနေတယ်။ဟုတ်လို့ရတယ်ဗျာ။ပုံရှုံးနေတယ်ရှုံးပြတော့ဒီကောင်ကအတူတူရောက်ပါလိမ့်။ဟမ်အတူတူရောက်ပါလိမ့်။ဒီကောင်ကဒီကောင်ကဘာမှမလုပ်ရဘူး။ဘာမှမလုပ်ဘူး။အတူရတော့မပင်မန်းလို့သူကချင်းတင်နေ။အထိမ်းမလေး။ဒီဘွဲထွက်ချလိုက်လေ။ဒီဘွဲမထွက်တော့ဘူး။ဒီဘွဲအကွင့်คุณอะไรเว้ยเลยตัวดีไว้ว่าชาละงาတော့ပြီးပေးမယ်ရရရအမှတ်အောင်တာနေလေရတာနေဟာပြီးဟိုဘူးကမလို့ခြင်းတော့ခါလိုက်ဟာတော့ပြီအထောင်ကောင်းလားအထောင်ကောင်းလားချင်းဒီကမကူးထောက်တော့ဘောလိုက်ထောက်တော့ဂျာယေမိဘငါပါရရအခုမှတက်သွားလေ14ဘာလို့စပေါ်နေကြတာမပြင်း14 5114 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 14
1-4
အခုနောက်9000ထပ်ချလိုက်လေခမင်းကိုရရဘာဖြစ်ထိုင်ကြီး9000လောင်းပြီဘယ်လိုဖြစ်လဲအဲ့ဒီမှာလာထိုင်ကြီးလာလာသမ်းမှာနေစရာနည်းနည်းဖဲကိုကြတော့ဘာချမေးလိုက်သေးနေရတယ်တမလားဟုတ်တယ်တို့မောမမောရနော我幹咪哇ဘယ်ထွက်လာမှန်းတော့မသိဘူးထိုးတာဟိုးထွက်သွားမှထင်တယ်နော်အဲ့ဒီမှာဘာလဲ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 38
တတိယဘွဲပါသုံးဘွဲရှိပါတယ်ပျော်ခတ်တာဘွဲပါ48မပုတ်လို့ပုံကြည့်ရအောင်ထိတော့ငနာလုံးနဲ့ပုတ်လို့ရတာကိုသိနေရတာဒီမှာသိတဲ့ရှိမပုတ်တာလေမပုတ်တာလေတက်တယ်ကြည့်တော့ဘယ်နဲ့ထောက်လို့ကြည့်တယ်ဖွဲပြီးပုတ်နေလို့တို့ကလိုချင်တဲ့နေရာပုတ်လို့ရတာပဲဆိုတော့ဒီကောင်ဟိုမှာတောင်းညနေကျင်းရင်းရ94ကိုနိုင်မှာတို့နေတော့မနေဖားတယ်ကျွန်တော်တို့ဆိုတော့နော်ဒါကြောင့်ကျွန်တော်ဘယ်မဆုံးဘူးလိုက်ပါလိုက်ရချတာပါဟုတ်တယ်ဟုတ်တယ်ဖောင်တော့ဘယ်လိုလဲပရိုဖက်လက်တွေနာပြီးပွဲများလာလို့လက်တွေနာလို့မဝင်တော့ဘူးလက်တွေနာလို့ဟုတ်ပြီကိုနိုင်ကိုဝမ်းလားစလုံးတည်းတော့အတင်မြောက်သွားတာကြာရောရှိရင်ဘူးခန်းတော့ဒီကွာစိတ်တူပါဘယ်ပေါ့ချီတော့ဟိုနေခေါင်းကျုပ်တို့ကအဲ့လိုမျိုးပဲခုံးစုကန့်လာကျွန်တော်ဟာနဲ့6000ကိုမှာတကယ်တော့ကောင်းတယ်လေကျေးဇူးတယ်ဗျာဆရာတော်ရှင်ကျေးဇူးတော်ပါလားဒီကဒုဒုကောင်းတယ်ယူရပါအဲ့ဒါလေးအတူဆုံးဆိုတော့မော်ဒယ်ဟုတ်တယ်ဒီမှာဒီတိုင有沒有都批爆邊的我沒掉寶打一邊的好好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 
那没呢，我。不包着。他要没有个包着，不要喂。喂，等会儿呗。没有，不要。不要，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 
ဘယ်လောက်ပြောလဲပိုင်းမရှိသေးတယ်ကိုရဲ့ပိုင်း5ပေါ့ငါတည်းအိတ်ပြောနေတာမသိဘူးတကယ်ဆော့သွားတဲ့ဘွဲကြတော့ပိုင်း5ဖြစ်သွားပါတယ်လို့တရားတော်ဆော့နေတယ်ဆော့ရိုက်ရတယ်တောင်းတော့ဖိတ်ကြည့်လို့ဒါတော့တောင်းရိုက်တယ်ဘာလဲဘာလဲဟာစပီးတရားလဲကွာဆော့လိုက်ရင်ဒီကပစ်ချက်ပေါ်ချောင်းနားမရာကြီးကိုရိုက်ချင်းငါလုံးကြလာပဲကွာပုတ်တာကြောက်စရာလေးပြင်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 းပို့လေตะทุบแล้วไปดิครับครับเดี๋ยวนี่ก็เชื่อมาทุบนะมันไม่รู้นอกเลยเดี๋ยวโหโตเราไม่พอเนี่ยนี่ก็ต้องนอกแน่ๆเลยนี่เดี๋ยวโหเพื่อนไม่ล่ะโหไปต่อเดี๋ยวๆใจเดี๋ยวตะลงไว้จ้ะเนาะအပူလိုက်တာကွာကြောက်စီအေးဟောလေ point မှာ7 point မှာ7 point 9 point မှာ6 point ပေါ့လေအဲ့ဒါဒီကဘယ်လိုတည်းရဘယ်လိုလဲညစ်တော့ပြောခဲ့ပြီလားအပြောခဲ့ပြီလား